ျွန်တော်တို့ဒီကာလမှာတောင်းဆိုချင်တာကတော့ဤဝပြည်သူများကိုတောင်းဆိုချင်တာကတော့စကားစကားကျင်းပပေးတဲ့တကြမှာပါဝင်မစင်နွဲဖို့ရာနဲ့ PDF ရဲဘော်ကားနဲ့အသားရဲရက်တီပေးဖို့ရာတောင်းဆိုချင်ပါလေဒီတကြမှာပါဝင်စင်နွဲမယ်ဆိုရင်အသက်တွေဘဝတွေရင်းပြီးတော့တိုက်ပွဲဝင်နေကြတဲ့ PDF ရဲဘော်များရဲ့မျက်နှာများကိုတစ်ချက်လောက်ကြည့်ပေးစေချင်ပါတယ်ဒီပြည်သူတော်လှန်ရေးအပြီးမချင်းတကြံဆိုတာလုံးဝမရှိစေရဒီတို့ဒေါ်လာရဲ့မပြီးမချက်အချက်ဆိုတာမရှိသေးရမရှိသေးရဒီတို့ဒေါ်လာရဲ့မပြီးမချက်အချက်ဆိုတာမရှိသေးရမရှိသေးရဖေတရားပေါ်မှာစီးတဲ့တွေ့အချက်ရင်နဲ့ဘုံမစိတ်ဘုံမစိတ်ဖေတရားပေါ်မှာစီးတဲ့တွေ့အချက်ရင်နဲ့ဘုံမစိတ်ဘုံမစိတ်စေအနာရှင်စနစ်ဘုရားတော်မှာစေအနာရှင်စနစ်ဘုရားတော်မှာရေးတော်မောအော်ရမီအော်ရော်ရမီရေးတော်မောအော်ရမီ